ကိုယ်ထဲမှာမင်းကောင်းတော့လားဟုတ်ပြီအဲ့ဒါငါပြောတယ်လေမင်းကောင်းတော့ဆိုရင်တိုးမလာနဲ့ဆိုရင်တိုးမလာခိုင်းတယ်ကြံတဲ့သူတွေကိုကျွန်တော်ငါတို့မှလည်းအထက်မှာလူကြီးရှိသလိုမင်းမှလည်းအထက်မှာလူကြီးရှိရနော်ဒါကြောင့်ကျွန်တော်တို့အမေရကျွန်တော်တို့ရောက်တဲ့နေရာကျွန်တော်တွားရမှာပဲငါတို့မှလည်းဒီမှာတောင်းချထားတာရကျွန်တော်နောက်မှာလူကြီးအနောက်မှာအပေါ်မှာခေါမကကြီးကျွန်တော်တို့ရောက်တဲ့နေရာကျွန်တော်တို့တွားရမှာပဲငါတို့ဒီနေရာမှာနေထားတာကွာငါတို့မှလည်းတောင်းရှိတယ်ကွာဟုတ်တယ်ကျွန်တော်တို့လိုက်လာလို့ရမင်းတို့နေရာကိုငါတို့အဲ့လိုလာရင်လာလို့ရလားလာတာပဲခင်ဗျားတို့မြတ်ဆုံးမှာဟိုးပဲမုံနဲ့လာပဲကျွန်တော်တို့ဗပြောတော့မင်းတို့နယ်မြေထဲမှာဒီလိုတားလို့ရှိရင်ငါတို့အဲ့လိုလုပ်လို့ရလားလုပ်လို့ရပဲကျွန်တော်တို့ဗပြောတော့လုပ်လို့ရလားမင်းတို့နေရာမှာအဲ့လိုလုပ်လို့ရဒီနမြေမှာမင်းတို့ဒီမှာအဲ့နာရှိမကြိုက်လို့ကျွန်တော်တို့စစ်တိုက်တာဟုတ်တယ်လေတိုက်နေရပဲဟုတ်လားတိုက်တာပဲလေအဲ့ဒါကြီးတိုက်လို့တိုက်တာပဲလေဘယ်နာတိုက်လက်ကဲဘယ်တော့ဘယ်နာတိုက်လက်မောင်းထုတ်တိုက်နေလေမောင်းထုတ်တော့ဒီမှာဘယ်မှာလဲအဲ့မှာလေအရှင်းမှာပဲရှော့ရှိတော့နော်တို့တိုက်ရမယ့်ဟာမျိုးတွေဟုတ်တယ်ဟုတ်တယ်တော့ပဲခါလေးဘယ်မှာလဲခင်ဗျားတို့တိုက်တဲ့နေရာဘယ်မှာတော့တိုင်းလာပြီးဟောမှာတိုက်နေတာခုတိုက်နေရလေလှုပ်လေရအောင်လှုပ်လေသူတို့မကြောက်ဘူးလားခုတိုက်ထားတယ်ဒါကျွန်တော်တိုက်ထားရလေဒီညမှာတော့လာမှာမဟုတ်ဘူးဟုတ်ဘယ်မှာလဲခင်ဗျာပြောတာစစ်တိုက်နေတယ်မရှိတယ်တော့ငါတို့တိုက်ထားတဲ့နေရာတွေကွာအဲ့ဒီငါတို့တိုက်ထားတယ်မင်းတို့ကမှသွားပြီးကြည့်လိုက်အောင်တိုက်ထားတယ်နေဦးဒါလားရှိတယ်ပြန်မလဲဒါသူ့ရံကိုခေါ်နေလို့ရံကိုနဲ့နှီးတာလေကျတော့